เจซูรอရှင်เอกมหาปณิฏฐโมกุสยารอพระอาจีอมรปุราမြုมิงลายိတ်ตาธรรมยงจีบ่တွင်20เย22ละ62คู2ไนฮ้อจาซุ้มมารอมูอาตอยาระยะหันอุปมาภะอาตวะวินโยชูยันเตยารอအလိုလိုနေရတယ်ဆိုတော့ဘုန်းကြီးတရားဓမ္မတွေစဉ်းစားရအောင်။ဩဒီသမင်းကလည်းအလိုလိုပေါ်လာတာပဲလား။ကိုကဖိတ်ခေါ်ယူတာပဲလား။ဒါကိုကဲခတ်ရမယ်။ကိုကဖိတ်ခေါ်ယူ။ဖြစ်မှဖြစ်ရလေ။တရားကျော်ဖြစ်မှဖြစ်ရလေလို့ပြောရမယ်။ပြောပါပါ။တို့တော့လည်းမသိတဲ့လူတို့ကမှာတော့ဖြင့်သူဟာသူတော့ဖြင့်ဖြန်းကတင်ပြီးဖိတ်လိုက်တာ။ဒီချမ်းသာတင်ပြီးဖိတ်လိုက်၊နတ်ချမ်းသာတင်ပြီးဖိတ်လိုက်။ဖိတ်ခေါ်ယူလိုက်တော့ဘာတွေတွေ့ကြသလဲလို့မေးတဲ့အခါကျတော့ပြိမင်းတွေကကိုယ်စီရောက်။ဒါဖြင့်ဒီဓမ္မတွေဒီလူဘဝဆူတောင်း၊နတ်ဘဝဆူတောင်း၊မြမဘဝဆူတောင်း၊ဆယ်ကျူရမန္တဆူတောင်း။တောင်းနိုင်လေတောင်းလာတယ်၊ဘာကဲခမိကြသလဲလို့မေးဖို့လိုလိုက်နော်။ပြိမင်းဖိတ်ခေါ်မိကြပဲ။ပါပါဘယ်လိုမှတ်ကြ။သေမင်းဖိတ်ခေါ်ပါဗျာ။သေမင်းဖိတ်ခေါ်မိတယ်ဆိုတော့အော်ဒီလွဲဟာဖြင့်ဒကာကျွဲတို့ဥလားဘူးတို့စဉ်းစားကြည့်ပါတဲ့အကြီးကျယ်လွဲတာ။ပါပါဘုရား။ဘယ်လိုဆုံးဖြတ်ချက်ချက်လဲ။ပါပါဘုရား။အကြီးကျယ်လွဲတယ်ဆိုတာသိကြကြ။သိကြပါဘုရား။အဲ့ဒါဘုရားသခင်ကရုဏာကြီးကယာရာသေးမင်းသေးမင်းမင်းကမေးတာတော့ဟုတ်ပြီသေမင်းမသိတဲ့လူတွေကလည်းတပုံကြီးပဲกว่าဘုရားခွင့်ရတဲ့ဓမ္မတွေဩသေမင်းဆိုတာတခြားလားမှတ်ပါတယ်ဒုက္ခနဲ့ငါးပါးသေမင်းပါလားဆိုတာပေါ်လာငါးပါးဘာခေါ်ကြသေမင်းပါဘုရားဩဒါဖြင့်ခွင့်ရတဲ့ဓမ္မတွေယသကံကုရမေကြီးသာဝတိပြည်ရေရောင်းเจ้าမှာသရင်သုံးယာရာဆိုတဲ့နာမည်ရှိတဲ့ယန်းကသေမင်းဆိုတာတပည့်တော်သိကျင်တယ်ဖရာတို့မေးလိုက်မှန်ပါဗျာသေမင်းဆိုတာသိကျင်ပါတယ်ဖရာဒါဖြင့်အရှင်ဘုရားဒီတပည့်တော်ကသနာတော်ဖြင့်သေမင်းမင်းရှိပေးပါဆိုတော့ယူပေခေါ်ယာရာမာရောဝအတ္တမှန်ပါဗျာယူပေယုတ်တရားသည်တတိရှိတော်မာရောပတ္တသည်အတ္တဝေယဖြစ်ရာယုတ်တရားရှင်မင်းတို့သတ်လိုက်မယ်မှန်ပါဗျာသဘောကျပါပါဗျာယုတ်တရားရှင်မှန်ပါဗျာသတ်ခံရမှာမှန်ပါဗျာယုတ်တရားသတ်တာနဲ့ဒကာဓမ္မတွေသိကြရတယ်မှန်ပါဗျာဝေဒနာမာရောတိအတ္တဝေဒနာဆိုတဲ့တရားလို့သိမင်းပဲမှန်ပါဗျာဒါဖြင့်ဒကာဓမ္မတွေသိညာသင်္ခါရဝိညာဉ်တွေကိုသိမင်းပါဗျာအော်ဘုန်းကြီးဓမ္မတွေဘယ်သူနဲ့အတူနေနေရတယ်ဆိုတော့သေမင်း9ယောက်နဲ့အတူနေရပါဘုရား။ဘာနဲ့အတူနေရလဲ။သေမင်း9ယောက်နဲ့အတူတူနေရတော့အန္တရာယ်ကင်းလို့ဝေရှင်းကြပါမလားလို့မေးတဲ့အခါကျတော့ဒကာကျော်တို့မမတော်တို့ကဘယ်နဲ့ဖြေ။ဩအန္တရာယ်မကင်းတာကကာမကောင်းကြောင့်မကင်းတော့ကင်းတာမကင်းတာလား။ကိုယ်ကိုယ်ရရင်ကဖိတ်ခေါ်ယူလို့ဆူတောင်းယူလို့မကင်းတာလားဆိုတာလည်းအကျက်ထောက်ကိုယ်ကိုယ်ရရင်ကိုကလူပြရပါလို့ဤဆိုတော့မောဘတော်ခန္ဓာ၅ပါးလားမှန်ပါဗျာ။ငါပြရပါလို့ဤဆိုမှန်ပါဗျာ။ဓမ္မပြရပါလို့ဤမှန်ပါဗျာ။ဩော်ဒါပြန်ဘုန်းကြီးတို့ကဓမ္မတွေစဉ်းစားကြပါတော့ကိုခေါ်တဲ့သေမင်းမှန်ပါဗျာ။ဟုတ်ကြပါပါဘုရားလူကဏ္ဍငါးပါးရပါလေဆိုလို့ယခုဒကာဓမ္မတွေရထားကြပါမှန်ပါပါဘုရားရတာတော့သေမင်းနဲ့တူနေရမှန်ပါပါဘုရားဩခင်ရတဲ့ဒီကားလို့ရှင်မသိတော့သေမင်းပဲဖိတ်ခေါ်ယူရတယ်ဆိုတော့မမတော်အလွဲကြီးလွဲမှန်ပါပါဘုရားအားလုံးဒကာဓမ္မတွေသတိထားနှတ်တော်မှာသစ္စာတရားနော်မှန်ပါပါဘုရားမှန်လို့ပါတဲ့သစ္စာတရားဆိုတာယုတ်တရားကြီးကလည်းမသိခင်နှိမ့်သက်မှန်ပါဗျာဘုရားအဲ့ရရာဒီကြတော့ဖေးဆောင်းတဲ့ဝယ်ပဲဆိုတာယုတ်တရားကနှိမ့်သက်မှန်ပါဗျာသူကဝ
ဘဒကာရမရေချေစတဲ့လက်စတဲ့တကလာအင်းကြီးရေဆွတ်တာရေမြုံမြုံပုံပုံပဲသူနှိမ့်သက်တာနဲ့မရရကြောင်ဝယ်ပေးကြရမှန်ပါဗျာမသေးခင်နှိမ့်သက်မှန်ပါဗျာနောက်ဆုံးပိတ်မသေးခင်နှိမ့်သက်ပြီးချားမဲ့နိုင်တဲ့ဘုန်းကြီးဒကာရမတွေဂိုင်းပထဝီဓာတ်ကနောက်ကျော့တက်ပြီးသတ်လိုက်မကွာဆိုပြီးနောက်ကျော့တက်သေးကြမှန်ပါဗျာဝင်ကျော်ပြီးသတ်လိုက်မကွာဆိုတော့အဘောဓကတိုက်ပါပါအဘူဒီရီ125 120နဲ့သတ်လိုက်မယ်ကွာဆိုဒေဇောဓကသတ်လိုက်ပါပါရောင်ဖို့ပြီးသင်မယ်ဆိုတော့ဝါယောဓကသတ်လိုက်ပါပါတရားဓမ္မတို့ဘုရားဟောတော်မူတာခင်ဗျားတို့အမြင်နဲ့ဘုရားအမြင်နဲ့ဖြင့်တရားကျွယ်ကွာချာယူပေခောရာတမာရောဝအတ္တယူပေယုတ်တရားသည်တတိရှိတော်မာရောပတ္တိအတ္တဘဝေယဖြစ်ရည်ယောဝါပဏ္ဏဒီကယောကျင်ယုတ်တရားဒီမရတိသူကိုယ်ကလည်းတေတတ်တဲ့တရားမှန်ပါဗျာသူများလည်းပတ်တယ်သူလည်းသိမှန်ပါဗျာသူများလည်းမှန်ပါဗျာသူလည်းသိရတယ်သိရပါဗျာဒါကြောင့်ကွာတဲ့သူဝိပဿနာရှုလို့ရှင်းချင်းသိသေးတတ်တဲ့တရားသေတတ်တဲ့တရားလို့ရှုပြီးစမ်းမှန်ပါဗျာထွေတဲ့ကလေးတစ်ခုတွေ့ပြန်ရင်အော်သေတတ်တဲ့တရားသေတတ်တဲ့တရားလို့ရှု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 ပြီးစမ်းမှန်ပါဗျာဆိုတော့မှတရားဓမ္မတွေညာမျက်မှာဘယ်လိုပေါ်လာတော့ဆိုတော့ဒုက္ခသပေလနာချောပေါ်လာမှန်ပါဗျာဒုက္ခသဒီရုပ်ဆိုတဲ့ဒုက္ခသစ္စာခန္ဓာ၅ပါးဆိုတဲ့ဒုက္ခသစ္စာဒီပေလနာချောကိန်းရာဆူတောင်းတဲ့ပုဂ္ဂိုလ်ညာတံမဖက်အမြဲနှိမ့်ချက်တပ်ဖြတ်တိုင်းမှန်ပါဗျာကဲဒကာဓမ္မတို့ဆူတောင်းထားတဲ့ခန္ဓာ၅ပါးကပဲတဲ့ညာတံမဖက်အမြဲနှိမ့်ချက်တပ်ဖြတ်လိုက်ပါမှန်ပါဗျာကဲယိပခန္ဓာကတပ်ပြီမှန်ပါဗျာဝေဒနာခန္ဓာကမှန်ပါဗျာဝေဒနာခန္ဓာလည်းဘာဝေဒနာနဲ့တုံးမေးကြရတာကြီးပဲမှန်ပါဗျာသူတတ်လို့သေးတဲ့မသားလေးခင်ဗျားတို့အတုပါသွားတဲ့အခါကျတော့ဘာဝေဒနာနဲ့တုံးမေးကြရမေးကြရပါဗျာအင်းဒါဘယ်လိုသတ်လို့သေးတုံးဆိုတာမမေးပါဘူးဘာဝေဒနာသတ်လို့သေးတုံးမေးတာပါဗျာတချို့ကြားတယ်လားဘာမှသွားလို့တုံးသေးတာမြန်လိုက်တာမှန်ပါဗျာသင်ညာဒါကမှန်ပါဗျာသင်မှသွားလို့အစားမှသွားလို့မှန်ပါဗျာဒါဘယ်လိုကသတ်တာပါလဲသင်ညာပါဗျာသင်ညာကသတ်တယ်ဆိုတာပေါ်ကြမှန်ပါဗျာဘူးအသွားမတော်တလန်းလေငါတို့ကတော့သွားမိလို့သေချာကြဲဆိုတော့စေနာကတိုက်တွန်းထုတ်လိုက်ပါဘုရားဒါကြတော့သင်္ခါရခန္ဓာကတတ်ပါဘုရားရှင်းမလားရှင်းပါဘုရားနောက်ကြတော့သူစိတ်သူမနိုင်လို့သူစိတ်သူမနိုင်တာနဲ့တက်သေးသွားတယ်ပါဘုရားသူစိတ်သူမနိုင်တာနဲ့ရေရဲရှင်းသေးတယ်ပါဘုရားသူစိတ်သူမနိုင်တာနဲ့ကျိုးဆွဲချသေးတယ်ပါဘုရားသူရှိတဲ့လက်နဲ့သူကိုယ်သူပြစ်သသေးတယ်ဆိုတော့ဘလူကတတ်တယ်ဝိညာဏခန္ဓာကတတ်ပါဘူး။သဘောပါရဲ့။ပါပါဘူး။ဒါရင်ဘုန်းကြီးတို့ဓမ္မတွေမှာအခုအတူနေတဲ့ယန္တု၅ယောက်တော့တွေ့ပါဘူး။တွေ့ပါဘူး။ဘယ်လိုပါလိမ့်မလဲ။ခန္ဓာ၅ပါးသူသားရောက်ကြ။ပါပါဘူး။ပေါ်ကြ။ပါပါဘူး။ဘယ်လိုမှတ်ကြ။ခန္ဓာ၅ပါးသူသားရောက်ကြဆိုတာသိတော့။အဲ့ဒါဒါကြောင့်ခင်ဗျားကဒုက္ခကဒုက္ခသစ္စာဤပြိဏနာသောဆူတောင်းတဲ့ပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်တိုင်းမှန်ပါဗျာတရားဓမ္မတွေဆူတောင်းอยู่တဲ့ပုဂ္ဂိုလ်ကိုနှိမ့်ဆက်တာမှန်ပါဗျာသူ့ကိုဆူမတောင်းလို့ဘဝတဏ္ဍာသေးတဲ့ပုဂ္ဂိုလ်ကြတဲ့တရားကျွဲသူလာသေးမှန်ပါဗျာမတတ်တော့မှန်ပါဗျာသူလည်းမရှိမရှိတာသေခံရသေးရဲ့ခံရပါဗျာဩဘုန်းကြီးတရားဓမ္မတွေသစ္စာမသိတော့ပိဏ္ဏထဆိုရဲသစ္စာနဲ့16ချက်ပထမချက်ကိုပဲမသိလိုက်တာနဲ့ပဲဘုရားများစွာသိကြရမှန်ပါဗျာသစ္စာနဲ့16ချက်တော့မရှိမှန်ပါဗျာသူတက်နံပါတ်ချက်ကလေးဆရာဘုန်းကြီးကအခုသွားကန်ဒီခေါ်တယ်မှန်ပါဗျာအဲ့ဒါခင်ဗျားတို့ကညာတာမဖက်အမြဲနှိမ့်ဆက်တတ်တာကိုဒုက္ခသစ္စာပါဘုရား။ဩဘုရင်မြန်နှိမ့်ချက်ပါလိမ့်မလို့လို့ဓမ္မတွေကမေးတော့မှဆူတောင်းอยู่တဲ့ပုဂ္ဂိုလ်ပါဘုရား။ဘုရင်နှိမ့်ချက်ဆူတောင်းอยู่တဲ့ပုဂ္ဂိုလ်နှိမ့်ချက်ပါဘုရား။ဆူတောင်းอยู่တဲ့ပုဂ္ဂိုလ်တဲ့ဓမ္မတို့ပါဘုရား။
လူဖြစ်ရပါလေဆိုလို့ရှိရင်လူခန္ဓာ၅ပါးတတ်ပြီးသိရပါလေ။နတ်ဖြစ်ရပါလေဆိုရင်ယမဖြစ်ရပါလေ။စကြဝဠာမန္တဖြစ်ရပါလေ။ဘောကြ။ဘောင်းလို့ပေါ်ပြီ။ဒါဖြင့်ဒုက္ခသစ္စာအခုသဘောကျဘူးလား။ညာတာမဖက်အမြင်နှိမ့်စက်။ပိလင်နာထောကိန်းရပုဂ္ဂိုလ်ဆူတောင်းယူတဲ့ပုဂ္ဂိုလ်ကိုညာတံမဖက်အမြဲနှိမ့်ဆက်တယ်။ဒါဖြင့်ဒီဃာဓမ္မလေးအန္တရာယ်ကင်းလို့ဘေးကျန်ပါမလားလို့မေးလိုက်တယ်။ဆူတောင်းအကုန်မပြေသေးဘူးနော်။ဘယ်လိုဆုံးရရဲ့။အခုနာကန်းနဲ့ပူကန်းနှိမ့်ဆက်ထားတာပဲရှိသေးတယ်။ဒါကကျွဲအာမချော့နဲ့ကိုဆူတောင်းပြေလေဦးမှာသေကန်းကြောင့်သေးတယ်။ဘာကြံရလဲ။အိုးသိခြင်းလို့သေရတာလားကံမကောင်းကြောင့်မသိလို့သေရတာလားဆူတော်ပြေလို့သေရတာ။ကျောက်ဆက်ကြီး။သစ္စာမသိတော့ဘယ်နဲ့လုံးဒကာရမလို့။ကျောက်ဆက်ကြီး။ဘုရားကတော့သံဃာရှည်လိမ့်မယ်กว่าတာဟောတာပါ။အခုရှင်သာရိပုတ္တရာကကသစ္စာနဲ့ဟောလိုက်တဲ့အခါကျတော့မှသံဃာရှိတယ်ဆိုတာရှိကောင်းမဟုတ်ပါဘူးကွခဏခဏသေးတာကိုဆိုတာပါလို့ပြောလိုက်ပြန်နဲ့ဘယ်လိုဆိုပါလိမ့်ခဏခဏသေးတာကိုဆိုတာပါသံဃာဆိုတာခန္ဓာပေါ်လိုက်အင်းဒီခန္ဓာကပဲတခါပြန်ပြီးတခါလာဆူတောင်းယူလိုက်ကြဆူတောင်းတဲ့ပုဂ္ဂိုလ်သားလိုက်နောက်တခါဆူတောင်းမြန်တောင်းတဲ့ပုဂ္ဂိုလ်သားဆိုတော့ခင်ဗျားတို့လက်သတ်သတ်เสียမြန်သေးဒါဖြင့်ဒကာရမလေးအဖန်မှန်သေးရတာဒီကံမကောင်းကြောင်းမသိလို့လားသူ့ကိုကျွတ်တော့ဖိတ်ခေါ်ယူပြီးအသက်ခိုင်းတာလားဒီတော့မိုက်တဲ့ပုဂ္ဂိုလ်တော့ဖြင့်ဒကာရမလေးရှာတွေ့မှာမထင်ဘူးဒီလောက်မိုက်တဲ့ပုဂ္ဂိုလ်ဒီထဲရှာကြပါဦးမရှိတော့ဘူးနော်တို့တော့ဒကာရမလေးကမိုက်ပါဘူးအဝိဇ္ဇာမပယ်နိုင်တာနဲ့အဝိဇ္ဇာကမိုက်လိုက်တော့သဏ္ဍာန်ကဆူတောင်းအဝိဇ္ဇာကမိုက်လိုက်တော့သဏ္ဍာန်ကဆူတောင်းယူတော့သူတရားကြားကြီးပြန်ရသဏ္ဍာန်ကဆူတောင်းယူတော့ဘယ်နှစ်ယောက်ရသဏ္ဍာန်ကတယောက်ထင်းတော့ဆူတောင်းပြေတော့တောင်းတာကတယောက်ထဲတဲ့လက်သက်သတ်မဲ့လက်သက်က၅ယောက်ရခင်ဗျားတို့ကတော့အမြတ်ထွက်တယ်တော့မထင်ရင်ထင်ဘူးမှန်ပါပါအမြတ်ထွက်နေကြတယ်မသိကြရှင်ဒီကကျဲဒါပြိလနာချောသဘောမကြမှန်ပါပါတို့တော့ဘာနဲ့တောင်းကြုံလို့မဲတဲ့ခါကျတော့အဝိဇ္ဇာသဘောနဲ့ကာမသဘောအတောင်းနေမှန်ပါပါရှင်းညရှင်းပါပါဒီပုံစံကြည့်ပါဒကာဓမ္မတို့ဒီမှာအဝိဇ္ဇာသဘောမှန်ပါပါဒါအဝိဇ္ဇာသဘောဒီဘက်ကပါလေကာမပါကာမသောဒီဘက်ကနေပါပါပါဒီဟာဣဒ္ဓပါပါအဲအာသောရနေတောင်းလိုက်ပါပါပါဒီအာသောရနေတောင်းလိုက်တော့ဘိုးတဲ့ခင်ဗျားတို့ကကာမဘုံဖြစ်ပြန်တယ်ပါပါပါဒါနဲ့သွားတို့ကိုသေးကလာခြင်းလို့လာရတာလားလို့ငဲတော့ခင်ဗျားတို့ဆူတောင်းတဲ့အထက်မှာသတ်မဲ့တရားကိုပါလာတာပါပါပါရှင်းမလားဒါဖြင့်အာသောရလက်ချက်ပဲတပည့်ရအာသောလက်ဖြင့်ကြောင့်ခန္ဓာ၅ပါးလက်တော်မှာကောင်းစင်ပြီးတည်ရအာသောနဲ့ခင်ဗျားတို့ကဆူတောင်းယူလိုက်တာနဲ့မှန်ပါပါဗျာတပည့်ရဘာနဲ့ဆူတောင်းရအဝိဇ္ဇာသွားကသိဖို့ရောက်နေလို့ရှိရင်ခန္ဓာရရင်လူသက်ပွဲဖြစ်လိမ့်မယ်ဆိုတော့မသိတာကဝိဇ္ဇာမှန်ပါပါလူကျင်တာကကာမသွားဘုံဘဝတောင်းတာကဘဝသွားဓမ္မငန္တရာကြမှာပဲဆိုတော့ကဒိဋ္ဌာဘုရားသဘောပါအာသော၄ပါးနဲ့အပြည့်အစုံခင်ဗျားတို့ကတောင်းယူလိုက်တော့ခန္ဓာ၅ပါးသူတယောက်ကြာရင်၅ယောက်ကလာခြင်းလို့လာတာလားတဲ့မသိတဲ့ပုဂ္ဂိုလ်နှိမ့်စက်မလို့လာတာကိုကြပါဘုရားဒီပေါ်ပြီအာသောလက်ချက်ပေါ်ပြီဘုရားအာသောလက်ချက်ပေါ်ပါဤဒကာဓမ္မတို့ပေါ်သေးဘူးလားဘုရားအဲ့ဒါကြောင့်သစ္စာမသိတာဒီတဲ့အဝိဇ္ဇာသွားမှန်ပါဘူးသစ္စာ၄ပါးမသိတာဝိဇ္ဇာပါပါအဲ့ဒီအာသောနဲ့ခင်ဗျားတို့ကဆူတောင်းပြီး
ာသဝရဥချုပ်ပြီးတဏ္ဍကဆူတောင်းတော့အင်းဘဝတဏ္ဍတွေကလည်းဆူတောင်းဒိဋ္ဌိကလည်းငါကောင်းစားရေးဆိုပြီးကလည်းဆူတောင်းယူလိုက်တော့အင်းခုခန္ဓာ၅ပါးကြီးရကြမှန်ပါဗျာခန္ဓာ၅ပါးကလည်းသူသားရောက်ကြံ၅ရောက်မှန်ပါဗျာရတဲ့ခန္ဓာ၅ပါးကလည်းမှန်ပါဗျာသူသားရောက်ကြံ၅ရောက်ဆိုတာပေါ့မှန်ပါဗျာခဲတာဖြင့်နေတိုင်းမသာပို့ရတာတွေဒီခင်ဗျားတို့မအားဘူးမှန်ပါပါခင်ဗျာနေတိုင်းပို့ကြရတာပဲမြေကြီးမှန်ကမှန်ပါပါခင်ဗျာနေတိုင်းပို့ကြရတာဘာဖြစ်လို့ပို့ကြရတာတုံးဆိုစူတောင်းပြည့်တဲ့ပုဂ္ဂိုလ်တွေလိုက်ရတာဖြစ်မှန်ပါပါလုံလုံမပြည့်သေးတဲ့ပုဂ္ဂိုလ်ကျန်ရင်သေးဖြစ်မှန်ပါပါခင်ဗျာသဘောပါမှန်ပါပါခင်ဗျာစူတောင်းပြည့်တဲ့ပုဂ္ဂိုလ်တွေကိုမှန်ပါပါခင်ဗျာလိုက်ပို့ရမှန်ပါပါစူတောင်းပြည့်တဲ့ပုဂ္ဂိုလ်မပြည့်သေးတဲ့ပုဂ္ဂိုလ်ကလိုက်ပို့မှန်ပါပါခင်ဗျာရိမ့်မိဗလားတကယ်ကြည့်ပါရဲ့ဗျာဒါပြန်နောက်လူတွေလည်းတိလူကံနီးနီးမဆုံးနိုင်ဘူးလားဒါဘုရုဒံချက်တွေဆိုရမယ်အာသဝိဒံချက်တွေဒါကြောင့်အာသဝကိုဒီလိုသက်လိုက်တဲ့အခါကျတော့ तू ကအခုနေပြီးဘုံဘုံပို့လိုက်ဒီဘုံပို့လိုက်သေတဲ့စီကြီးပို့လိုက်မပို့ဘူးလားပို့ပါဗျာဘုလှည့်လိုက်တဲ့အခါကျတော့ယူပါဘုံရောက်လဲသေအဲ့ဒီပါဘုံရောက်လဲသေပါဘုရားဘုရားကလည်းသေအာသာဝိညာဉ်ဝင်ရိုးကြီးအာသာဝိညာဉ်ကြီးလက်ပေးတယ်ဒကာဓမ္မတို့သိတဲ့စီလက်ဘယ်များလက်သိတဲ့စီပါဘုရားနှိမ့်ဆက်မဲ့စီကြီးခဏတည်းရောက်သွားတာပဲဘယ်များရောက်သွားကြီးသိတဲ့စီပါဘုရားဒါကြည့်ကြပါဒကာဓမ္မတို့သိခြင်းလို့သိရတာလားအာသာလက်သေးတာလားအာသာလက်သေးတော့ယူပါဘုံရောက်လဲသေးပဲအိုက်ပါယူအိုက်ပါဘုံရောက်ကောပြေးပါပါဘုကံမဘုံရောက်နေကြပြီပြေးပါပါဘယ်ဘုံရောက်ပြန်တော့ပြေးပါပါဩဘယ်နဲ့ကြောင့်ဒီဥစ္စာစတပည့်တို့ရောက်ရမှာခန္ဓာ၅ပါးတတ်ပြီးသိရပါဥသေးဖြစ်ရပါလိမ့်မလဲလို့မဲတဲ့ခါကျတော့အာသွားကငါလှဲ့ပေးတယ်ဘယ်လိုလှဲ့ပေးအာသွားပါဘာသွားလေးပါလှဲ့ပေးမင်းမကြောင့်ဒီအာသဝတိဒကာဓမ္မတွေအာဟိုနေရာသေးဟိုနေရာမှာသေးခိုင်းဒီနေရာသေးခိုင်းခိုင်းရပါလိမ့်မလဲလို့မေးတော့အိုးကိုလိုချင်တဲ့ချုပ်ကိုပြည့်အောင်လုပ်ပေးတာမှန်ပါပါဘုရားခင်ဗျားတို့ကလည်းအာသဝကိုမိတ်ဆွေကြီးမှတ်ပြီးဒီကလာလူပြေရောပါလိမ့်နတ်ပြေရောပါလိမ့်ဇမပြေရောပါလိမ့်ဆိုတော့မသိအောင်ဖုံးလွှမ်းထားတာကအဝိဇ္ဇာသဝတောင်းတာကကာမသဝတဏှာဘဝသနာဘဝသဝဆိုတဲ့တဏှာမှန်ပါပါရောက်ရမှာငါကောင်းစားမှာပဲဆိုတဲ့ဒိဋ္ဌသဝသဘောပါညာမှန်ပါပါဒီအာသဝတွေကခိုင်မင်းတို့ကြွကျင်ရကြွကြပါဆိုပြီးအာသဝတွေကလှည့်ပေးလိုက်တာသေမင်းစီကြီးပို့ချင်မှန်ပါပါဘယ်စီပို့လဲသေမင်းစီကြောက်เสียကောင်းလားရည်လားဒကာဓမ္မတို့မှန်ပါပါညာနဲ့နားထောင်ပါအမတော်ဗန္နနာထောင်ရညာနဲ့နားထောင်တော့ဘယ်ကြီးပို့ပါလဲပို့ရှင်တော့ပို့တာလားမင်းတို့အာသဝစကားလားလိုက်နာနေလို့လားအာသဝစကားလိုက်နာနေတော့သစ္စာမသိတဲ့တရားကြီးစကားကိုလိုက်နာတော့ဟိုဒုက္ခသစ္စာဆူတောင်းနေလိုက်ဒုက္ခသစ္စာသုသာသမန်၅ရောက်ကိုဆူတောင်းနေလိုက်ဆူတောင်းနေလိုက်တဲ့သုသာသရား၅ရောက်လက်အောက်မှာဝိညာဉ်ပျောက်ဒဂရမတို့ပေါ်ရပါဩဘယ်နဲ့ကြောင့်တို့ဒီဖြစ်ဆိုကြီးတွေ့ရပါလိမ့်မလို့ဆိုတော့လက်ပဲကြာတော့အာသဝပို့ရတပည့်တို့ကလိုက်ရတယ်ကအာသဝကလည်းကြွားလုံးဝါလုံးကမလျှော့မလျှော့ပါဘူးငါကနည်းတဲ့သတိရှိတာမဟုတ်မင်းတို့မဲ့ရကန်နေဂုတ်ကလူဆိုတဲ့ညာတောင်ငါလိုက်နိုင်တယ်ကမင်းတို့လိုက်သတ်နိုင်သေးတယ်ပြေကြံกว่าဘုံဘွားတွေပြေကျင်ရပြေกว่าဘဝကြောင်ပြေအထက်ဘဝကြောင်ပြေငါလိုက်ပတ်နိုင်တယ်ငါပို့ထားတာသူပြေအသောတရားသူပို့ထားတော့ခန္ဓာ၅ပါးကတတ်ချိုက်သူကပို့လိုက်တော့ခန္ဓာ၅ပါးဖြစ်ဘူးဟန်ပြေလိုက်တဲ့အခါကျခန္ဓာ၅ပါးသူသားကြက်တောင်းတဲ့ပုဂ္ဂိုလ်တတ်လိုက်သူတောင်းယူတဲ့ပုဂ္ဂိုလ်ရောက်เสียကြီးပါရောက်ကြပါပါဗျာဒကာဓမ္မတို့ပေါ်ကြပါဗျာဒါဖြင့်ဘိညာရကာရမတွေပိဋိတင်နဲ့တားကြတယ်။မှန်ပါပါပါ။တားမှာမရဘူး။မရဘူးဗျာ။မရ။နောက်ဆုံးမိတ်ကြတော့တခါတည်းခန္ဓာငါးပါးသူသားရောက်ကြလောက်မှာခေါင်းဆင်းပြီးခံရ။မှန်ပါပါဗျာ။ဘယ်နဲ့ကြောင့်ပိဋိတေဘုရားခင်ကိုရမေကြီးကလည်းအာနာကိတ္တိစက်กว่าလေ။အာနာကိတ္တခုလုံးတော့အန္တရာယ်ကင်းနိုင်တယ်กว่า
ဇာတိကေတကူလုံးကင်းနိုင်ရကွာငါအာရဏိယတုတ်ဆိုရမြတ်ကွာအာနာခေတကူလုံးသွားရပေါ့အကုန်အန္တရာယ်ကင်းနိုင်တယ်ဆိုတဲ့ဥစ္စာကဒကာရမတို့ပြင်ပကအန္တရာယ်သာကင်းတယ်မှန်ပါပါခန္ဓာတွေကဖြစ်လာတဲ့သူသားရောက်ကြာကြတော့ပြင်ပါပါရှင်းပြင်ပါပါအင်းပြင်ပကအန္တရာယ်တော့ပြင်ပါပါအဲပြင်ပကအန္တရာယ်တော့ကင်းပါတယ်ဆူတောင်းလို့ယူတဲ့အန္တရာယ်တော့ပြင်ပါပါဒါဖြင့်ယမကအန္တရာယ်နဲ့ခမည်းတော်ဆူတောင်းမားနဲ့ဘယ်ဟာကြောက်ကြရကောင်းဆူတောင်းမားပါဘုရားဟောကြပါဘုရားဆူတောင်းမားကြောက်ကြရကောင်းနော်မှန်ပါပါဘုရားကောင်းပြီဒါဖြင့်ဆူတောင်းမားတွေကားလို့ရှင်မှားရင်လို့မှားရတာလားမသိလို့မှားတာမှားတယ်မသိတာကဝိညာဉ်မှန်ပါပါသူကဒုက္ခသစ္စာသိစက်တတ်တဲ့တရား तू မှမသိပဲမှန်ပါပါမသိတော့သူကမျက်စိဗုဒ္ဓတော့ကာမသောနဲ့ဘဝသောကတောင်းလိုက်ကြအတိတ်ရသောကရောက်ရမှာငါကောင်းကြတယ်လို့ထင်လိုက်တာပဲထင်ရင်မတန်နဲ့ပဲခန္ဓာငါးပါးသတ်ချက်ထင်ရင်မတန်နဲ့ပဲခန္ဓာလက်ပြင်းမှာကောင်းခြင်းပြီးသိလိုက်ရပါဘုရားဒကာရမတို့ဒီကျန်အန္တရာယ်ကင်းလို့ဝိရှင်းမဲ့ပုဂ္ဂိုလ်တွေပါကြတယ်ဒကာကျော်ကလည်းကြောင့်မပါပါလိမ့်မယ်ကိုတောင်းယူထားတဲ့သူကောက်ကြံကရောက်ဒကာဓမ္မတွေဘယ်နဲ့ဆိုကြကိုတောင်းယူထားတဲ့သူကအခုအကုန်ပြည့်ပလားလို့မေးရင်ဘယ်နဲ့ဖြေကြမပြောပါဘူးသိစရာကြံသိဒကာဓမ္မတွေသိမြန်မကြီးပါနဲ့ဒီကလေးရှားလိုက်တာဖြစ်ဆောင်းငန်းကလေးအေးလိုက်တာဖြစ်ဘူးဒါရီအပြော့သားရှိသေးတယ်သိစရာကြံမသေးတယ်ဘာဖြစ်လို့လဲဒါဆူတော့ဒါကဒုက္ခသာပိဋကထောလို့ဘုရားကဟောထားတဲ့ဥစ္စာကြီးပဲခန္ဓာကနှိမ့်သက်နေတဲ့ဥစ္စာကြီးပဲခန္ဓာနှစ်ခုဟာမနေနိုင်ဥသိသက်သေးတာပဲဝိညာဉ်ချုပ်အောင်မနေသက်သေးပါဘူးမှန်ပါပါဘာကြံသေးလဲသိမကိစ္စကြံသေးတယ်အဲ့တော့ဒကာကျော်ဆူတော့ကုန်ပြည့်ဗလားမပြည့်ပါဘူးဗျာဘာကြံသေးတော့ကြံမလို့ပါဘူးဗျာခန္ဓာကြီးကောင်းသူများသလိုသိရမှာလားကိုဖိတ်ခေါ်ယူတဲ့ခန္ဓာငါးပါးကြောင့်လားဒါကြောင့်သံယုတ်ပါဠိတော်များပြင်စဝရကပစ္စရိဂောတိအေရံပြင်စနာခန္ဓာနာမေတ္တံအထိဝိဒနာလူသားယောက်ျား၅ယောက်ဆိုတာမင်းတို့ကတခြားလုံမနေနဲ့တဲ့ဒီဒုက္ခသစ္စာခန္ဓာငါးပါးကသတ်တာကွာရှင်းပါဗျာအဲ့ဒီတော့ဒကာဓမ္မတွေတဲ့ဘုန်းကြီးများကသတိပေးရသစ္စာလေးပေါ်နေတဲ့အခါမျိုးသတိပေးရခင်ဗျားတို့အာသဝနားထောင်မိတဲ့အတွက်ခင်ဗျားတို့ဖြင့်ပူချိုးနေဖို့အာသဝစကားနားထောင်မိတဲ့အတွက်ပူချိုးနေပါဘုရားဘယ်လောက်ဖြစ်အောင်နေသရုံးလို့မေးတော့ရောက်ရဘုံမှာမင်းတို့ဒီကသေပွဲဆင်ကြကွာအာသဝစကားနားထောင်မိရောက်ရဘုံမှာသေပွဲဆင်ကြခေါ်ချက်လိုက်နာထောင်မှုတစ်ချက်လွှဲလိုက်ပြီဆိုမှပြန်ဒကာဓမ္မတို့ရောက်ရဘွားတယ်ရောက်ရဘွားမှာခန္ဓာငါးပါးသလိုသိခြင်းစိုးသိကြกว่าဘယ်သူကပြောလိုက်တာပါလဲအာသောဆရာနာထောင်မိခင်ဗျားတို့လောကီပြောနေတယ်မြို့ကဆရာနာမနသားတော်နဲ့တို့တော်လဲဆိုတာခေချမ်းရှိပါဘူးဒီသားလေးကလူသားမြောက်တိုင်းအမေလို့ကြွပါသေးတယ်တော်ပါသေးတယ်ဖန်နေပါသေးတယ်ထင်းနေပါသေးတယ်ဒီအာသောကနားထောင်ပြီလို့ကျင့်တော့ဖြင့်သေဘွယ်လက္ခဏာပဲ။သဘောကျ။ဘာလက္ခဏာ။သေဘွယ်လက္ခဏာ။ကြည့်လေခန္ဓာ၅ပါးကဘာသစ္စာ။သုခသစ္စာပဲ။ပြိလနာထောกว่าတယ်။သုတောင်းကြတဲ့ဘက်ကိုညာတံဘက်အမြင်နှိမ့်ချက်မယ်။ပေါ်သေးဘူးလေ။ပေါ်ပါဗျာ။ဘုရားမတော်ဝေကြီးပေါ်သေးဘူး။ပေါ်ပါဗျာ။ပေါ်ပါဗျာ။ရိမ့်မိဗလားညာတံဘက်အမြဲနေတတ်မယ်ဆိုတော့ဖေးဖယားမကြဘူးကွာဒကာဓမ္မဖယားလဲခန္ဓာငါးပါးဝန်းလျှောပြီးပြိဋိဘံဆန်းအဘောရတ္တချိုက်ဒွေလွန်ပြီးဖယားပြိဋိဘံဆန်းရကိုအဘောရတ္တချိုက်ဘယ်ဟာပါဖြစ်သွားတာလဲအိုးကိုတော့နောက်တတ်ရတော့မှာမဟုတ်ဘူးဒီခါနောက်ဆုံးမိတတ်လိုက်မယ်နောက်ဆုံးမိတတ်လိုက်ဦးမယ်ဆိုအဘောရလက်အောင်မှာဝိညာဉ်ပြောက်တယ်ဘာသူလဲအောင်မှာကဲဒီရင်ကျန်နာငါမသွားနိုင်တဲ့ဘုကသင်္ကန်းကြီး၄កောက်ချိုးပြီးခင်းသမ်းမအောင်ကွပထမခြေနေတုန်းကတတ်မယ်လို့ခြေနေတုန်းကကိုရောကြီးကိုစမြောင်ငါးကြီးအားဆောင်းနိုင်တယ်ဆိုတဲ့ဥစ္စာကိုတင်မသွားနိုင်လို့
တပည့်ရနဘုအာသဝတန်ကြီးအရှိန်မကုန်ဘူးဒါအာသဝပယ်ပြီးသားဘုဒ္ဓကျိုးကြံနေတာပရိသေကျိုးတော့ကုန်ခဲ့ပြီကွာဘုဒ္ဓကျိုးနဲ့နှိမ့်ဆက်လိုက်အောင်မကွာရင်းမိဒါကြောင့်ခန္ဓာမှာမအောင်သေးဘူးသေမဲမှန်ဘူးတပည့်ရအဲ့ဒါကြောင့်ခင်ဗျားကမင်္ဂဘအောင်တယ်ဆိုတဲ့စကားဟိုနိဗ္ဗာန်ဝင်မအောင်တယ်ခန္ဓာမရှိတဲ့အနုပါရိသေသနိဗ္ဗာန်ကြမှာခန္ဓာမှန်ကိုဥပအောင်လို့အောင်နိုင်တော့ခန္ဓာမှန်မစ္စုဆိုတာသိမင်းဗျအဲမစ္စုမှန်တရားအဲ့ဒီကြမှာပဲလွတ်တော့လာဒီကြားတိုင်းခန္ဓာရှိနေတော့ဆိုတော့ကြီးဟာဘုလိုဝါရဆုံးကန်သွားတဲ့ခန္ဓာအနတ်သခင်များတတ်လိုက်ပြီဟုတ်ဘူးလားအဲဆုံးလက်ကနေဝသန်းနဲ့ကျွေးလိုက်တဲ့ခါဝန်းလျှောတဲ့ဝေဒနာကြီးနဲ့ကိုရောကြီးမှနောက်ဆုံးပဲဝိညာဉ်ချုပ်ရမချုပ်ရဘူးလားဟုတ်ပါဘူးဘုရားပြတ်ပြကိုရောကြီးကနတ်ဩဇာတွေတောင်ရှိရဲ့ချက်သူ့ပါစကတည်တော့ညံ့တာဘူးနတ်ဩဇာတွေချက်တယ်ဆိုတဲ့ဥစ္စာဒကာဓမ္မတို့သူဖျားပြက်ကန်နေစားတဲ့ဆုံးကကြည့်ပါလားတရားတွေနတ်တွေကနာပြီးမိထိုးကြတာမိထိုးပြီးအဲ့ဒီနန္ဒကနာနုဆုံးစားပြီးသူဖုံးဝဲပြီးဒီနောက်သူဖျားဖြစ်တယ်အဲ့ဒါတော့ကောင်းတဲ့ဩဇာတွေချက်နိုင်ပေမဲ့ကိုတော့ကြွားလိုက်ဟုတ်ဗေမင်းကဒီချိန်တော့ကိုတော့ကြွားသေးတာပေါ့နောက်ကြတော့သူ့လာရောက်ပါလိမ့်မယ်နောက်ဆုံးမိတ်ဒီနေ့ကြတော့ဝတန်းဖုံးဝဲပြီးဒီကလာတခါတည်းကိုတော့ဘယ်နဲ့နေသေးတုံးဆိုပြီးကအသေးသက်ရင်းမိဒါပါမအောင်လို့ပါလိမ့်ညာခန္ဓာမှန်မအောင်မိစ္ဆုမှန်ကိုမအောင်ဘူးအဲကိလေသာမှန်နဲ့ဒေဝဗုဒ္ဓမှန်သာအောင်တာဘုရားနိဗ္ဗာန်ရမှာမင်္ဂါဘအောင်ဒါရေးတဲ့ကြာကတော့ရေးမှာမင်္ဂါဘအောင်ပြီးတော့ဆိုတော့ဆိုရေးမှာကြီးညိုပဲရှိအောင်ရေးတာတကယ်စစ်လိုက်တော့မန္တေကသူနှစ်ပါးရဲ့အောင်သေးတယ်ဗရဏိဗ္ဗာန်စံပြီးမှသုံးပါဘုရားအမရိမ့်နေရိမ့်နေမြမန်တင်မဲနေဝင်းလျှောတဲ့အာဘောရလက်အောင်မှာသူဝิญဉ်ချုပ်เสียရှိသေးရဲ့ဒါဖြင့်သူဆရာဒီဘုရားကိုတော်တိုင်ဟောထားတာပဲကယူပေသောရတာမာရောအတ္တယူပေအာဘောရဆိုတဲ့ရုပ်ဒီမာရောတတ္တဒီအတ္တကိုရဖြစ်ရတယ်ယူပေအာဘောရဆိုတဲ့ရုပ်ဒီတတိဒီဘုရားကံနဲ့ရှိခဲ့သည်ရှိသောမာရောတတ္တဒီအတ္တကိုရဖြစ်ရတယ်ကိုယ်တော်ကြီးကိုယ်တိုင်ကဟောတပည့်ကြအဲ့ဒါကြောင့်တဲ့ငါဒီပြိဋိဘံဆွမ်းရမယ်ဝတန်းစားပြီးကလည်းဝင်းကျော်ပြီးပြိဋိဘံဆွမ်းရမယ်တို့တော့သုံဒတ်စိတ်သုံဒတ်စိတ်ပါတော့ဖြင့်ငါကျွေးလိုက်တဲ့ဆွမ်းရကိုတော်ကြီးဒုက္ခရောက်တယ်လို့ဖြစ်နေရောညီတော်အနန္ဒဒီလိုမဟုတ်ဘူးပါဟိုးငါဖရာဖြစ်ခံနေစားတဲ့ကနာနုဇွန်းထူတာနဲ့အခုပရိနိဗ္ဗာန်ဆံရမယ်ဆုံးစားရတယ်အတူတူကျိုးပေးတယ်ပေါ့မင်းစေနာကသာဗရာဏမင်းတို့ကတတ်တယ်လို့နည်းနည်းမှမယူနဲ့ရိမ့်နေဗလားအဲ့ဒါဒကာဓမ္မတွေတဲ့ဒကာသတ်မိလို့ပြောတဲ့စကားလို့မှတ်လိုက်ရှင်စိတ်ကတော့ခန္ဓာရတဲ့ပုဂ္ဂိုလ်ခန္ဓာကတတ်တယ်တူတူပြောကြပါစို့ဆိုတော့ငပြောပင်မှာငပြောသည်တတ်ငပြောသီးသီးတယ်ဆိုငပြောပင်သေးရတော့မယ်ပေပေမှာပေသီးသီးပြီဟုတ်ပါဘူးဒါဖြင့်ခန္ဓာတဲ့ခန္ဓာရတဲ့ပုဂ္ဂိုလ်ခန္ဓာကတတ်ဟုတ်ပါဘူးခန္ဓာရတဲ့ပုဂ္ဂိုလ်ခန္ဓာပါဘူးပေါ်ကြဟုတ်ပါဘူးခန္ဓာရတဲ့ပုဂ္ဂိုလ်ခန္ဓာကတတ်တယ်ဆိုတာသိကြကြဒါကြောင့်ဘုန်းကြီးတွေကလည်းခန္ဓာဘာသစ္စာအဲဒုက္ခသစ္စာပြမယ်နေနေသိလို့ရှင်းပြဒီခန္ဓာကိုဩညာတာမပဲအမြင်နေတတ်တာသူပဲပေါ်ရပါဘုရားညာလေးဒုက္ခလေးယုံတဲ့စัจ जा မင်းကြီးရောဘုံတော်၆ဆုံးဂုံတော်အနန္တကိုတော်ကြီးကိုညာပါဘုရားပတ်တာပဲသူ့သဘောသူစွမ်းမှာသစ္စာကွာသူကတော့ချင်းလိုက်သေးတယ်နှိမ့်ဆက်တတ်တဲ့သစ္စာကိုရထားရင်နှိမ့်ဆက်မှာပဲမှန်ပါဗျာသူကတော့ကြွားလုံးထုတ်ရသေးတယ်မှန်ပါဗျာဒါကြောင့်ဘုန်းကြီးတို့ဓမ္မတွေအလုံးမဲ့ဆုံးမရခန္ဓာဖြင့်ခင်ဗျားတို့မလို့ချင်ပါနဲ့မှန်ပါဗျာသင်မင်းဖြင့်မဖိတ်ခေါ်ပါနဲ့မှန်ပါဗျာမခေါ်လိုက်ဘူးမှန်ပါဗျာစိုးရိမ်နှုံးတော့ပါမှန်ပါဗျာဒါကြောင့်ကြားကြတာခင်ဗျားတို့ခဲကြပါအောင်ယူကြပါအောင်မှန်ပါဗျာခဲကြပါအောင်ယူကြပါအောင်ဩသံတို့ကြားမှန်ပါဗျာဖိတ်တုံးကလူမသိရသိရပါဘူး။တတ်မယ်လို့လာတော့မှ။ဟုတ်ရပါဘူး။ငယ်ကြပါအောင်ယူကြပါအောင်။
ဘယ်ဆရာမကောင်းလို့ဘယ်ဆေးကောင်းဆုံးပြောစမ်းပါဦးမှန်ပါဘူးအဲသူတော်ဆုံးကတော့တိုးတိုးဟုတ်တယ်သတ်မဲ့လာတော့ဖြင့်ကြောက်ကြောက်ဒါဖြင့်သတ်မဲ့လာတာမကြောက်ပါနဲ့သူတော်ကြောက်ပါမှန်ပါဘူးဘဝတဏ္ဍာကြောက်လိုက်ချင်ပါမှန်ပါဘူးသစ္စာကြောက်ဒါဖြင့်သမုဒိယသစ္စာလောက်ကြတော့ဒုက္ခသစ္စာလာမယ်ဆိုတာဥစ္စာခင်ဗျားတို့သမုဒိယသစ္စာလုံးပြီပေါ့ဒုက္ခသစ္စာကလက်ခံရုံပဲရှိမှာပါပါဘောကြပါပါခင်ဗျားတို့သမုဒိယသစ္စာလုံးပြီပေါ့ပါပါအဲတော့ဘာသစ္စာရဒုက္ခသစ္စာကဘယ်လိုလက္ခဏာရှိသလဲညာတမဖြစ်ကဲပေါ်ကြပါပါပါတယ်ဒကာဓမ္မပါပါရောမညာလေခြင်းတဲ့ဆက်ကြမယ်ခင်ဗျားတို့ကပါမွားပဲဘယ်ညာလဲခရဲဘူးဘာကြဘုမစမြန်ငါးကြီးရဆောင်တဲ့ကိုရောကြီးဓမ္မသိမ့်တသံတတေလာတာကိုသစ္စာလေးထိတ်တန်လိုက်တာနဲ့မေတ္တာလေးပို့လိုက်တာနဲ့တတ်ပြီပြူသွားကိုရောကြီးတတ်နိုင်တယ်လားကိုဝသန်းနဲ့ဝန်းချောတော့မတတ်နိုင်ဘူးတဲ့အဲ့ဒါကဘာတုံးဆိုလို့ရှိရင်ဖြင်းတဲ့သူခန္ဓာရပြီနေတော့ခန္ဓာမှာမောင်းသေးတော့ခန္ဓာကပဲတတ်တတ်ချာပါဘုရား။အဘောရခန္ဓာကယူပခန္ဓာကတတ်လိုက်ပါဘုရား။ဟောကြ။ဟောပါဘုရား။ဒကာမတွေကိုယ်ကိုယ်ထဲမှာဘာတွေရှိနေတယ်ဆိုတော့ယနေ့ပြီးပါပြီ။ဘာတွေရှိ။ဒုက္ခယောက်ျား9ယောက်ရှိ။ဟောဒါဖြင့်ဟောတဲ့ပုဂ္ဂိုလ်လည်း9ယောက်လက်တွဲမှာပဲ။နားတဲ့ပုဂ္ဂိုလ်တွေရောအဲ့တော့ဒီတရားကိုတရားပွဲဆိုတာရှိဝဲတူတူပါသဘောတူဆုံးပြရဲ့ချကြတယ်ဘုရားသနာရှိတော့အာသဝကုန်နေတယ်ဘုရားသနာရှိရင်ဒါပြန်အာသဝလက်ချက်ကြောင့်ခန္ဓာဖြစ်ခန္ဓာဖြစ်လို့ခန္ဓာကသအာသဝလက်ချက်ကြောင့်ခန္ဓာဖြစ်လို့ခန္ဓာကသတော့ဩတွန့်ပေးတယ်လူနဲ့သတ်တယ်လူနဲ့နှစ်ယောက်ကြားတယ်တို့တို့ဒီဆင်းရဲအတိဖြစ်ရပါတယ်မှန်ပါပါဘုရားတွန်းပေးတဲ့လူကအာသဝမှန်ပါပါဘုရားသတ်တဲ့လူကခန္ဓာ၅ပါးမှန်ပါပါဘုရားဒီကြားထဲမှာတို့တို့နေရတာဘလောက်ကျင်းမြောင်းပြီဘလောက်ကျဉ်ကျက်တယ်ဆိုတာပေါ်လာကြမှန်ပါပါဘုရားဒီကကြွကြောက်ချက်ကြီးပါကြောက်ချက်ပါဘုရားခင်ဗျားတို့မသိတဲ့လူတွန်းပေးတာကဘယ်သူပါလဲမှန်ပါပါဘုရားတွန်းပေးလို့ဟောနေပြီသူ့စီရောက်လို့သွားလိုက်တာကဘယ်သူပါလဲမှန်ပါပါခင်ဗျားတို့ကဒါဖြင့်သမ္မာပုဂ္ဂိုလ်နဲ့အင်းသာယာဌာနပို့တဲ့ပုဂ္ဂိုလ်နဲ့တကယ်ကျော်ဘယ်ဟာကြောက်เสียကောင်းဒါပြန်အာသွာချုံမှာဒါကသစ်တို့ဘာချုံမှာအာသွာချုံမှာပဲမှန်ပါဗျာမျက်မို့လို့ရှိရင်လူများမသာပို့လို့လည်းဆုံးမှာမဟုတ်ဘူးကိုယ်မသာဖြစ်လို့လည်းဆုံးမှာပါဗျာဒါဘယ်သူပို့တာလဲအာသွာချုံမှာပါဗျာအင်းလူများမသာပို့လို့လည်းမဆုံးဘုမသာကလည်းဒီဘုရားပြည့်စုံနေကြမယ်အမသာဖြုံးလို့မှာနောက်ဘုရားပြည့်စုံနေပြန်မယ်မသာဖြုံးမှာပဲမသာဖြစ်လို့ရှိရင်လည်းသူများပါးစပ်တည်းဖြစ်ရတယ်မသာလည်းမရည်သွင်းနိုင်ဘူးသူများပါးစပ်တည်းငါးချက်တော့လူတွေပါးစပ်တည်းမသာဖြစ်ရဟုတ်ဘူးလားဘယ်စံရောက်တဲ့ပါးတွေဖြစ်တော့ဘယ်လူတွေပါးစပ်တည်းမြုပ်ရဒီတိုင်းမနေဘူးလားသူတို့လက်ခံတဲ့ငါးပါးတွေပဲအဲ့ဒါသူများဥစ္စာတဲ့မသာဖြစ်ခြင်းလားမြေကြီးတဲ့မသာဖြစ်ခြင်းလားလို့မေးတယ်တရားကျိုးပဲနဲ့ဖြေမယ်။ဓမ္မလားဆိုလမ်းပါဘောခင်ဗျာ။ဘုန်းဆောင်ဝေပဲနဲ့ဆိုမသာရှင်။လမ်းပြီးလမ်းပြီးမသာဆိုရင်လမ်းပြီးမသာဆိုရင်လမ်းပါဘောခင်ဗျာလို့လုတ်ကြစမ်းပါ။အဲ့ဒါအဓိကလို့ဆိုလိုက်ခြင်းဖြင့်ခင်ဗျားတို့ကမသိတဲ့ဝိညာဉ်ကောင်းကျင်တဲ့တဏှာသဘောကျငါဖြစ်ခြင်းတဲ့ဒိဋ္ဌိဒီအာသဝ၄ပါးကလက်ပြီးဒီကလာပို့လိုက်တော့ဟွန်ဇေယမရဏတွေထိတ်ကန်နေကြီးတတ်တာပူတေတွေကထိတ်ကန်နေတာသဘောကျဒီဒီသွားတဲ့ပုဂ္ဂိုလ်လဲတို့လက်ကြောင်မလို့ဘူးကွဒီသွားတဲ့ပုဂ္ဂိုလ်ဒီကံကဘုံသွားတဲ့ပုဂ္ဂိုလ်လဲအပယ်သွားတဲ့ပုဂ္ဂိုလ်လဲမလို့ဘူးဆိုတော့အဲမင်းတို့ကလှဲ့ပြီးအသေးခိုင်းရမယ်ဆိုတာဘာလို့ပါလဲ။အာသဝပါဗျာ။ဒါဖြင့်အာသဝဝင်ယူမကျိုးသေးကာလပတ်လုံးဒကာဓမ္မတွေရောက်ရသေးရလိမ့်မယ်။အာသဝပါဗျာ။အာသဝဝင်ယူမပြည့်စုံမြတ်ကာလပတ်လုံး။အာသဝပါဗျာ။ဒါဖြင့်ဘုန်းကြီးရာလာကမေးတယ်ဒါဖြင့်ဗျာ
သေးရတဲ့တရားသေးရတဲ့တရားဆိုတာတပည့်တော်ဒီသိပါပြီတဲ့ယူပေခေါ်ရတာမာရဝသာမာရတဝယောဝပဏ္ဏမိတတမမာရောတိပတ္တဘုရားကဟောလိုက်ဒါကပါဠိတွေပါတဲ့သူသာရှိနေလို့ရှိရင်သေးရတဲ့တရားခန္ဓာငါးပါးသာရှိနေသေးရတဲ့တရားပါဘုရားအဲ့တော့သူသေးရတဲ့တရားကိုတပည့်တို့ဘယ်နဲ့ရှိရမှာရောလို့မေးတဲ့အခါကျတော့မာရောတိပတ္တမာရတာတိပတ္တသံဃာတိပတ္တအဂန္တိပတ္တဆိုပြီးကြလားသူရှုကြရတယ်အများကြီးခေါ်လိုက်ပါပါဘုရားသို့တော်ခင်ဗျားတို့အဲ့ဒါကိုရှုမနေနဲ့တော့တဲ့ဖြစ်ဖြစ်ကိုလည်းရှုပါပါဘုရားနောက်ဆုံးမိဘာပဲတော်လေးစေဟောဟောဒီဖြစ်ဖြစ်တဲ့ဝင်လာပါပါဘုရားရင်းနေပါလားပါဟောဟောဖြစ်ဖြစ်ပါပါဘုရားအဲ့တော့ဖြစ်ပြမြင်လို့ရှိရင်ခန္ဓာဖြစ်ပြမြင်လို့ရှိရင်ဖြင့်တဲ့ဘုရားသခင်ကိုရမေကြီးကဟေးရာရယထာဘုဒ္ဓညာရပြီကွာမှန်ပါဗျာတပည့်ကြဖြစ်ပြမြင်ရပါဗျာမှန်ပါဗျာဟောဒီခန္ဓာထဲမှာခဏခဏသိခြင်းဆိုအသေးလေးသိနေတာတွေမြင်ပြီမှန်ပါဗျာမြင်တဲ့အခါကျလို့ရှိရင်ဟောခန္ဓာသဘောတော့ဒီသဘောပဲမှန်ပါဗျာဒါရင်ရှိဘက်ကလောကမှာတုံးဖျားအိုးမင်းနေပြန်တာတက်လို့ကွာမှန်ပါဗျာအဲ့ဘတ်တံဘိတ်ခွေဆိုတဲ့တိုင်ငါဟောထားတဲ့တိုင်တဲ့နေပြန်တာဖြစ်အောင်မင်းလုပ်ဆောင်ပါမှန်ပါဗျာဒါဖြင့်ဖြစ်ပြက်ကိုပဲချိန်နေရအောင်မရှိအောင်မှန်ပါဗျာညီးတော့မရှိရလေမှန်ပါဗျာဒကာရမတော့နော်ဖြစ်ပြက်မြင်တာပါညာမှန်ပါဗျာအားဆက်ရှုလိုက်တဲ့ခါကျတော့ဒီခန္ဓာကြီးကသတ်နေတာကိုသိမင်းနေဆိုတာသူတို့ကိုဆိုတာသိသွားတော့ဒကာဓမ္မတွေပဲညာရအနိဗ္ဗာန်ညာရလို့ချင်းချင်းတဲ့ယာရတဲဥကွာတဲဥကွာမင်းသိမင်းနိုင်ငံကလို့ချင်းဒီလိုမျိုးလို့မဖြစ်ဘူးကွာရှင်းကြမလားသိမင်းနိုင်ငံကလို့ချင်းဒီလိုနေလို့မရဘူးကွာဆိုပြီးဒီကလာဒကာရမတို့မလို့ချင်းအောင်ကိုမင်းညာနဲ့ရှင်းလာဒီကနန်၅ပါးဖြင့်တပါးပါးကိုရှုလိုက်ကြတယ်ကခန္ဓာ၅ပါးဆိုတာဒီလိုကြီးပဲသိတော့မလို့ချင်းနဲ့ညာရအောင်ရှုအောင်ကွာဒါဟိုတဲ့ຢາရလည်းဒီတိုင်းဟောတာဒါကຢາရတန်ယုံလို့ခေါ်တယ်နော်ຢາရတန်ယုံလို့ခေါ်တယ်ကဲဒါဖြင့်မလို့ကြံမရှုလိုက်တဲ့အခါကျတော့ခမည်းတော်တခါတည်းသူကခန္ဓာငါးပါးပျောက်တယ်ခန္ဓာငါးပါးပျောက်သွားပြီကလားဘာတွေတွေ့ရကြုံဆိုတော့မသေးတဲ့နေရာတွေ့ရခန္ဓာငါးပါးပျောက်ပြီတော့မသေးတဲ့နေရာကိုခမည်းတော်ပထမမဲ့ရရင်မသေးတဲ့နေရာတွေ့ဒီချိန်မှသူဒီကားလို့ဆိုရခြင်းဖြင့်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကိုခန္ဓာငါးပါးခန္ဓာငါးပါးကပျောက်ပြက်ပြီးဒီကလာအဲနိရောဓဘက်ကိုကူးသွားမှန်ပါဗျာမသေးတဲ့ဘက်ကူးသွားမှန်ပါဗျာညာဘက်ဘက်ကူးသွားမှန်ပါဗျာအဲကြိုးစားကြည့်ပါခင်ဗျားတို့ဒါဘုန်းကြီးကနေတာပေးရင်မှန်ပါဗျာခင်ဗျားတို့ကြိုးစားကြည့်တော့ခင်ဗျားတို့ညာကငင်းငွေလာပြီဆိုရင်ဖြင့်ဩဒုက္ခသူသားယောက်ျားဖြစ်ပဲလို့ဒုက္ခသစ္စာကြာတာမဖြစ်အမြဲနဲ့ဖြစ်တာသူပဲလို့သာသေချာရှိကြည့်သူရှိကြလိုက်လို့ရှင်းမြအဟုတ်ကိုပဲညံနေမှပြန်သူကရကြဖြစ်ဖြင့်သူဒုက္ခပေးနေသမျှသူကကြည့်ပဲမှန်ပါဗျာဒီလိုတရားသစ်တို့ပါမလို့ဆုံးဖြတ်ချက်ချမယ်ဆိုဖြတ်စုတရားညံနေမှမရှိတော့မှန်ပါဗျာညံနေမှမရှိပဲနဲ့တခါလေသူမရှိတဲ့ဘက်ကူးသွားမှန်ပါဗျာသေတတ်တဲ့တရားဘက်မှမသေတတ်တဲ့တရားဘက်ကူးသွားမှန်ပါဗျာမသေးရတာနေဒါကြောင့်ခင်ဗျားတို့မသေးရတာပါမသေးတဲ့နေရာပါပါလိမ့်မယ်။မှန်ပါဗျာ။ညာကအခုချက်ချင်းကူအောင်လို့။မှန်ပါဗျာ။ညာကအခုချက်ချင်းတခါကနေပြင်းတဲ့ညာနေပြီးဒီကလာမလို့ကျင်းတဲ့ညာတက်လာပြီးဒီကလာဒကာဓမ္မတွေရှုလိုက်လို့ရှိရင်ဖြတ်ခနဲ့ကိုရှိတဲ့ပတ်တတ်တဲ့တရားတွေဒကာသက်အခုပြောက်။မှန်ပါဗျာ။ပြောက်ပြီးဒီကလာမသေးတဲ့နေရာဒကာသက်ပေါ်လာ။မှန်ပါဗျာ။ရှင်းပြီ။မှန်ပါဗျာ။ဘာပေါ်လာပါလဲ။မသေးတဲ့နေရာပေါ်လာတော့မှအဲ့ဒီမှာတဲ့ခင်ဗျားတို့ကညံဆိုင်တာဩမသေးတဲ့နေရာဒါပဲမသေးတဲ့နေရာဒါပဲညံဆိုင်တာဒါကြောင့်ဒကာဓမ္မတွေလှုပ်တင်နေတယ်ဒုက္ခချုပ်သွားတဲ့နေရာကိုမရှာပါနဲ့ဒုက္ခချုပ်တဲ့နေရာဒါပဲဒုက္ခချုပ်တဲ့နေရာဒါပဲခန္ဓာကိုယ်ဘယ်တော့မှမရှာနဲ့
သဘောကျဘာလို့လဲမရှာနဲ့လို့ဟောရအောင်ခန္ဓာမှာမောင်းနေပဲခန္ဓာမှာမောင်းနေခင်ခန္ဓာပြန်ရှာနေဒုက္ခရောက်တဲ့နေရာတွေ့လို့ရှိရင်ဟောဒါဒုက္ခရောက်တဲ့နေရာဒါပဲဒုက္ခရောက်တဲ့နေရာဒါပဲလို့ပြစ္ဆေကနာနဲ့ဆင်ခြင်နေပါလို့တရားကျွယ်သတိပေးဆင်ခြင်လို့များများရတယ်ဆိုလို့ချင်းဖြင့်ဒါညောရမျက်မှောက်ပြုတာပဲသဘောပါပါပါဒါဖြင့်နိရောဓမျက်မှောက်ပြုတော့မဉ္စံကိုညာပြစ္ဆကနာညာဖြစ်တယ်။ဘုရား။ဘုရားကဖြစ်ပြတဲ့အာုံဒီတော့ကတော့ဒုက္ခသစ္စာမြင်တယ်။ဒါဖြင့်ဒုက္ခသစ္စာမြင်တဲ့ညာကဝိပဿနာညာ။ဒုက္ခသစ္စာမြင်တဲ့ညာကသဘောပါ။ဒုက္ခရှုပ်တာမြင်တဲ့ညာကမဉ္စံဘုရားပြစ္ဆကနာညာ။ဒုက္ခရှုပ်တာမြင်တဲ့ညာကဒီဒုက္ခသစ္စာမြင်တဲ့ဉာဏ်ကဘာလဲဒုက္ခတွေမရှိတာမြင်တဲ့ဉာဏ်ကတော့ပြစ္ဆကနာဉာဏ်ပေါ်ကြအဲ့ဒီတော့ဒီဉာဏ်လေးကိုဖြင့်မရရအောင်တခါကျွဲလို့အာလုံးတရားတော်လို့မိဖတယ်လို့နေကြတာဒီရအောင်လို့ဆန်းရအောင်လို့ဆန်းပါတယ်ရအောင်လို့လိုက်တဲ့ခါကြလို့ရှင်းဖြင့်အဲ့ဒီတည်းမှာကိလေသာနဲ့ဒိဋ္ဌိကိလေသာနဲ့ဒိဋ္ဌိခန္ဓာကြီးဟာဒီကစပြောက်ထွက်တော့ဒိဋ္ဌိကိလေသာနဲ့ဘုရားအာသဝကလည်းဩသူတို့ဒီကလည်းစေငါဖို့တဲ့စီတော့ဖြင့်နောက်သွားတော့မှမဟုတ်ဘူးဆိုသေးတယ်ကလားအာသဝကလည်း၄ဘိုင်း၄ဘိုင်းအဝိဇ္ဇာသွားရော့ကာမသဝကလည်း၄ဘိုင်း၄ဘိုင်းရော့ဘဝသဝကလည်း၄ဘိုင်း၄ဘိုင်းရော့ဒိဋ္ဌာသဝကတော့ဝင်ရုပ်ကိုမလှည့်နိုင်တော့ဒိဋ္ဌာသဝဝင်ရုပ်ကဒါကလည်းမလှည့်နိုင်တော့ဘူးလှည့်နိုင်တယ်ဒိဋ္ဌာသဝဝင်ရုပ်ကျိုးသွားကျိုးသွားတော့ဒီဘက်ကြည့်အပယ်မကျတော့ဘူးဘာကြဒီယူပါကာမယူပါအာယူပါတော့သွားတော့ဒီဒိဋ္ဌာသဝဒိဋ္ဌာသဝဝင်ရုပ်ကြီးကကျိုးသွားဒိဋ္ဌိဘက်ကကျိုးသွားဒီဘက်ကပြုတ်အဲ့တော့ပဲကြသေးရဲ့ကြပါပါဘုရားမြင်ဘဝရုပ်ကျိုးတော့ပါလေဝင်ရုပ်ကလေးချောင်းကျူထားတာဝိညာဉ်ကဝင်ရုပ်ကလည်းတော်တော်ပွန်းကာမကဝင်ရုပ်ကလည်းနေပင်တွင်ပွန်းသိမ့်မလဲနိုင်ဘူးဘဝကဝင်ရုပ်ကလည်းဒီဝင်ရုပ်ကအကုန်ကျိုးသွားတာသုံးခုလည်းနဲ့လဲရတယ်သုံးခုလည်းနဲ့လဲရလို့ရှင်အရင်လိုဒဂရမတို့အောက်လဲသေးရမလဲနိုင်တော့ဘူးကိုယ်ကလည်းလဲရပြီရှင်းမလားအဲ့တော့မကျေနပ်နဲ့ဘူးကတခုတည်းလဲနေတယ်တခုသာဝင်ရိုးကျိုးတော့အပေကသူရောက်မဖို့ဓမ္မယူပါအယူပါအသေးသေးကြတော့ကိုယ်ကကိုယ်သေးတော့ခင်ဗျားတို့ကဆက်ပြီးဖြစ်ပြပြန်ကောက်ဖြစ်ပြပြန်ကောက်ရတာသင်နေတဲ့ဖြစ်ပြပြန်ကောက်ပြီးဒီကလာဖြစ်ပြမုံလို့လဲအာရိတာဖြစ်ပြဒုက္ခသစ္စာပဲလို့ဆုံးတဲ့အချက်ပြီးဆုံးအောင်လုပ်လိုက်ဆုံးအောင်လုပ်လိုက်တဲ့ဆိုလို့ရှိရင်လည်းအင်းနမေရသွားပြီနမေရသွားတဲ့ဒီဥစ္စာတွေလည်းအင်းခုနက၄ဘိုင်းဘိုင်းက၄ဘိုင်းဘိုင်းလာဖြစ်တယ်ဘောကြတေသနာပဲဆက်ပြီးဒီဥစ္စာရပြီဆိုလို့ရှိရင်ဒကာဓမ္မတွေကဆက်ပြီးလျှော့ပါဆက်လုပ်ပါဆက်လုပ်တော့၄ချောင်းချူ၄ချောင်းချူတော့ဟိုးတဲ့ဒဂရမတော့အခုခန္ဓာသိပြီးနောက်မှဖြစ်တော့အခုခန္ဓာကတော့အကျိုးပေးခန္ဓာမို့ဒဂသိရကျမ်းနေနောက်ကိုအကျိုးပေးမဲ့အာသဝတွေပို့မဲ့အာသဝတွေကရှိသေးရဲ့ဒါပြန်အာသဝဝင်ရကျိုးလို့ရှင်းဖြင့်ဒီဘင်းကြီးကလဲရမှာလားမြေကပ်ပြီးပြားနေရမှာဒါဖြင့်ဒဂရမတို့နေရကြပြီနေရကြပြီတဲ့ဒါဖြင့်တို့ဒီလုံးလုံးမှာပဲဆိုတာကိုသုံးဖြတ်ချက်ချာဒီလုံးမလုံးလို့ရှင်းဖြင့်ဥသေးရဒုပစ္စည်းတွေဘုရားတရားတဲ့ကိစ္စတွေဟာဒုပစ္စည်းဒုကိစ္စတွေဆိုတာပေါ်ကြဒါဖြင့်တရားဓမ္မကိုအလွန်ရေးကြည့်တယ်ဆိုတာသိပါဘူးမသိကြသေးဘူးလားကောင်းပြီဒါဖြင့်ဘုန်းကြီးတို့တရားဓမ္မကိုဘယ်လိုစီစဉ်ရအောင်အဲပရမရှိဥစွာဖြင့်ဒိဋ္ဌာဘောဝင်ရကျိုးလိမ့်မယ်။သဘောကျ။နောက်ကာမသွားဝင်ရတွေဘဝသွားကာမသွားဝင်ရတွေကျိုး။နောက်ကျတော့ဘဝသွားနဲ့အဝိဇ္ဇာသွားရောကျိုး။သဘောကျ။အ
အဲ့ဒီလိုသာဒကာဓမ္မတွေလုံးမယ်ဆိုရင်ဖြင့်ဒုက္ခသစ္စာဆိုတဲ့ခန္ဓာငါးပါးသူတယောက်ကြာကြီးဤလက်တွန်းမှာလုတ်ခင်းမှာရှင်းမှာဒါဖြင့်ဒကာဓမ္မတွေအလုံးမှာပဲကဲနေမှာတခြားသောတရားတွေကဖြင့်မကဲနိုင်ဘူးဆိုတော့ဒကာဓမ္မတွေအခုမင်းညာလည်းနည်းနည်းပြောပါနော်ခင်ဗျားတို့ဒီခုဆရာကောင်းမကောင်းနဲ့တွေ့ပါဘူးမှန်ပါပါဘုရားခင်ဗျားတို့မှလည်းထုံကက်တဲ့နာရှိပါပြီဒါတွေကားလို့ဆိုရင်ခင်ဗျားတို့မှဥပနိဒ္ဒယပြည့်ရောဆိုတာအာကြီးသောအကြောင်းကြောင့်သာသနာ့ဝင်နဲ့ကျုံမှန်ပါပါအင်းဥပနိဒ္ဒယပြည့်ရှိကပို့ချာရယ်မှန်ပါပါဘယ်သူကပို့လဲမှတ်ထားပါနော်ဥပနိဒ္ဒယပြည့်ရောအာကြီးသောအကြောင်းဖြင့်ကျေးဇူးပြုလိုက်ပြီမှန်ပါပါကျေးဇူးရလို့ခုလူဘဝလည်းရမှန်ပါပါဘုရားဘုရားဘာသာလည်းဖြစ်ရမှန်ပါပါသစ္စာတရားထောင်ရတဲ့နားလည်းရှိမှန်ပါပါသစ္စာဟောရတဲ့ဆရာတော်မောင်းလည်းမှန်ပါပါတွေ့ပြီဆိုတော့ဥပနိဒ္ဒယသတိကြောင့်တွေ့တယ်မှန်ပါပါဥပနိဒ္ဒယသတိနဲ့တပည့်တို့ဒီနေရာဒီခံကတော့ရောက်ပြီလို့တရားဓမ္မတွေအကောင်းတဲ့ကြီးရောက်မှန်ပါပါဘာကြ။ကျပါဗျာ။ဒါရင်ရွတ်ကြည်စံဥပနိဒ္ဒယပြည့်စျော။အဲဥပနိဒ္ဒယပြည့်စျောဆိုတာကုခန္ဓာဖြစ်တာလို့ခင်ဗျားတို့အကောင်းနေကြုံနေတာဥပနိဒ္ဒယပြည့်စျောပဲ။ကျပါဗျာ။ဘာကြ။ကျပါဗျာ။အခုခန္ဓာချင်းငွားဆရာကောင်းမကောင်းနဲ့ကြမ်းကြမ်းမှန်မှန်နဲ့တရားဓမ္မတွေကသစ္စာတရားတွေနာပြီးအလုဆင်တွေကိုလုံးလုံးတတ်တဲ့ဉာဏ်တွေရတာဟာဘ누구ကဘူးကကျေးဇူးပြုလိုက်ပါလေ။ဥပနိဒ္ဒယပြည့်စျောကကျေးဇူး။သဘောပါကြ။ဟုတ်ပါဘူး။ဘူးကကျေးဇူးပြုလိုက်ပါလေ။ဥပနိဒ္ဒယပြည့်စျောကဖြင့်တကယ်ကျွယ်ဆုံးပြီ။ဟုတ်ပါဘူး။ဆရာကောင်းတော်တို့အောင်လည်းဘူးပါလေ။ဘုမအင်္ဂါမချို့ငယ်ပဲနဲ့လာခဲ့တာကို။သာသနာ့ရင်းကျုံအောင်။ဥပနိဒ္ဒယဘောကြပြီနော်ကောင်းပြီဒါဖြင့်အခုမညံဘုံညာတရားဓမ္မတွေနာသာနာရတော့အပြည့်စုံမှာမရသေးဘူးအင်းမရသေးတော့တစ်ခုကြံသေးတယ်လို့ဆုံးဖြတ်ချက်ချပါ24ပြည့်ရှိမှတပည့်ရှိရတာဖြင့်တို့အတော်ရွတ်ဆောင်လို့ဒီရောက်လာအတော်ရွတ်ဆောင်ဒီရောက်လာပြီဆိုတော့သိကြပါလားအဲ့တော့ဘုန်းကြီးကဒဂါရမတွေကိုသိညာရှိတဲ့ပုဂ္ဂိုလ်ကောင်းဆောင်လည်းဖြစ်နေတော့သတိပေးလိုက်မှန်ပါဘူး။သတိပေးလိုက်တော့ဒဂါရမတွေကိုဥပနိဒ္ဒယပြည့်စျောကဖြစ်ရင်ခမည်းတော်တန်းကိုယူပေးလိုက်ပြီ။မှန်ပါဘူး။ဟုတ်လား။မှန်ပါဘူး။သို့တော်ခမည်းတော်ကမက္ကပြည့်စျောလေးဖြည့်လိုက်ရရင်ဖြင့်ဟန်ပြီ။မှန်ပါဘူး။သဘောကျ။မှန်ပါဘူး။ဘာလေးဖြစ်မက္ကပြည့်စျောဖြစ်ရမက္ကပြည့်စျောဖြစ်ရတယ်။မှန်ပါဘူး။မက္ကပြေလျှောထွံ့မြောက်ကြောင်းဖြစ်၍ခြေကြီးပြရသောတရားကြီးကောင်းပါဗျာ။ဒါနဲ့သတ္တဝါတွေကိုသိလို့ရတယ်ဗျာ။ဩော်ဒါဖြင့်ခင်ဗျားတို့အခုရှိနေတာကကိလေသာလည်းမကုန်သေးတော့ကိလေသာဘောကလည်းပါ။ပါပါပါဗျာ။ကံတွေကလည်းခင်ဗျားတို့သာနာမှာရှိနေသေးတဲ့ကံတွေကလည်းအင်းသာရမြားတွေလောက်ကင်ကျွေးလာတော့အခုတို့ကံတွေရောဘုဟုကံဝတ်တောင်းတာလှုပ်ထားတဲ့ကံတွေကလည်းရှိသေး။ပါပါဗျာ။အခုရထားတဲ့ခန္ဓာကြီးကလည်းဝိပါကဝကြီးဖြစ်နေတယ်ဥပါကဝဒုက္ခသစ္စာကြီးဖြစ်နေတယ်မှန်ပါပါဘုရားဝ3ပါးထဲမှာခင်ဗျားတို့အယောက်ကြီးရောက်ရပါပါဘုရားကိလေသာဝကလည်းဝနေမှန်ပါပါဘုရားကမ္မတွေကလည်းဝနေပါဘုရားအဲဝိပါကဝဆိုတဲ့ယုံဉာဏ်ကြီးလည်းရှိတယ်ရှိပါပါဘုရားဝကမကျွတ်သေးဘူးမကျွတ်ပါဘူးခင်ဗျာမကျွတ်သေးတော့ဟုတ်ဩဥပနိဒ္ဒယပြည့်ရှိကတော့ပို့လိုက်ပို့လိုက်တာပဲပို့လိုက်ပြီမဲ့ပဲတို့မှာအခုဘုရားသေးပဲရှိသေးတယ်မှန်ပါပါဘုရားဒိဋ္ဌိသာဝကံပါဝဥပါကဝသေးပဲရှိသေးတယ်မှန်ပါပါဟောကြမှန်ပါပါဘုရားပို့ထားတာမှန်ပါပါဥပါနေတ္တပိစျောကပို့တယ်မှန်ပါပါဥပါနေတ္တပိစျောအာကြီးသောအကြောင်းဖြစ်ပြီးကျေးဇူးပြုထားမှန်ပါပါတို့တော်သူများဥပါနေပြန်တဲ့ဆိုင်ဒီတရားဓမ္မတွေအများကြီးတောက်မှန်ပါပါသဘောကျမှန်ပါပါတို့တော်ဆရာဘုန်းကြီးကဒဂါရမရဥပနိဒ္ဒယပြေျောကပို့ထားတော့ဝတ်ကမကျုသေးဘူးပါဗျာဝတ်ကြောင်ဆိုတော့ဝတ်ထဲကထွက်ရအောင်ဆိုတော့ဘာဖြည့်လိုက်ပါလို့ယနေ့သတိပေးပါလေဘာသာပါဗျာဒီတလုံးအင်းနိုင်ရေးကြည့်နော်ပါပါဘာလဲဒဂါရမရဘာသာပါဗျာ
ပါဘူး။ဩဥပနိတိယောပေါ်မှာမက္ကပြေပြောညွတ်တရအောင်မယ်။မှန်ပါဘူး။ပါတယ်လေ။မက္ကပြေပြောညွတ်တရအောင်မယ်။မှန်ပါဘူး။မက္ကပြေပြောကဝတ်သုံးပါးမှထွံ့မြောက်ကြုံဖြစ်တဲ့တရား။မက္ကပြေပြောထွံ့မြောက်ကြုံဖြစ်ကျေးဇူးပြုရသောတရား။မှန်ပါဘူး။ပါတယ်လေ။ဒါလေးကြံတယ်မှန်ပါဗျာဒါလေးကြံတယ်မှန်ပါဗျာဒါလေးကြံနေတယ်ဆိုတာဓမ္မတွေရိမ့်ပြီဗလားမှန်ပါဗျာဘယ်ပစ္စည်းလေးကြံနေပါမက္ကပြေပြောကြံမှန်ပါဗျာဩဒါဖြင့်ဓမ္မတွေမက္ကပြေပြောကြံနေတော့တို့မှာကွာဟင်းနေကုန်သာငပိတွေပါတယ်လုံးလုံးပုံစုံပါပြီဟင်းဆက်ပြတို့တော့အရေးကြီးတဲ့သာလေးလုံးနေသေးတယ်မှန်ပါဗျာပါကြပြပြန်ကြရတဲ့ကျက်သွန်တို့ပါတော့ခင်ဗျင်တို့အကုန်ဆုံးပါလားအသားလည်းရှိပါပြီပါပါပါဘာလေးလို့နေသားလို့သားလို့နေပြန်လို့ရှိရင်ဒီဟင်းကတပြန်ရတယ်ဘယ်လိုပြည့်စုံပြည့်စုံသားလို့နေပြန်လို့ရှိရင်တော့ဖြင့်ဒီဟင်းကောင်းမှာပါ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 ကြပြပါဘာလုံးနေသားဒါဖြင့်သားနဲ့တူတဲ့တကယ်တပြန်ပြည့်စုံတွေကဖြင့်အကုန်ဆုံးပါပေါ့မှန်ပါဗျာ။သားနဲ့ดูတဲ့မက္ကပြေပြောလေးဖြည့်ပါ။မှန်ပါဗျာ။ဥပအောင်ဘာဖြည့်ရ။သားနဲ့ดูတဲ့မက္ကပြေပြောလေးဖြည့်ပါ။ဟင်းနေရိညာဆုံးများတယ်သားမပိုင်တော့မကောင်းဘူး။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ကဲဒါဖြင့်ခင်ဗျားတို့ဒီပြင်23ပြည့်စီလုံလောက်ပြီထားပါ။မှန်ပါဗျာ။မက္ကပြေပြောကြံ။မှန်ပါဗျာ။ဘာကြံ။မက္ကပြေပြောလေးဖြည့်ပါ။မက္ကပြေပြောဆိုတာကမက္ကင်ဖြစ်ပါ။မဂ္ဂပြေရှောထွံ့မြောက်ကြံပြည့်ကျေးဇူးပြုရသောတရားမှန်ပါဗျာဘုရားပါလိမ့်မယ်မဂ္ဂင်ဖြစ်ပါမှန်ပါဗျာဩသူကဥပနိတိယပို့ပြီးတဲ့ပုံမှာညွတ်တက်ပြီးအလုံးလို့ရမှာဆိုတာဘုရားကပြောလိုက်မှန်ပါဗျာဥပနိတိယပို့ပြီးတဲ့အထယ်ထဲမှာညွတ်တက်ပြီးဒီကရမဂ္ဂပြေရှောညွတ်တက်လိုက်လို့ရှင်းရှင်းတရားကျွေးနေတော့တရားတော်အလုံးအားလုံးဒီကရမတွေလမ်းဆုံးကိုဒါပြန်ပါလိကြံမက္ကပြေပြောကြံဘုလူပြေတကဥပနိတိယပြေပြောဆရာကောင်းနဲ့တွေ့တာဥပနိတိယပြောသာသနာ့ရင်းနဲ့ကျုံနသစ္စာတရားထောင်လာတဲ့နားနဲ့ကျုံနဘုန်းကြီးရဲ့လက်မသေးဒကာဓမ္မတွေမသေးနဲ့ဆုံးနေတာဟုတ်ဟာဒါဥပနိတိယပြန်ဆုံးပြီပါလိကြံဩဒါပြန်မင်းကအလုတ်ကလေးလုတ်ကြတယ်ဘာလုတ်ကြမင်းကအလုတ်လုတ်တော့မက္ကပြေရှောဝတ်သုံးပါးမှထွံ့မြောက်ကြုံဖြစ်သောတရားဩဒါပြန်ဒီလိုလိုဒီကားလို့ဆိုလို့ရှိရင်ဖြင့်ကိလေသာဝကလည်းပြည့်လို့ခန္ဓာကိုယ်ရဲ့ရှိသေးပြအဲ့ဒါမှလည်းထွက်ရအောင်ပါကာမဝတ်ဆိုတဲ့ပြန်အတိတ်ကကံတွေကလည်းပါသေးတယ်ပြယခုမှားထားတဲ့ကံတွေကလည်းရှိသေးတယ်ပြအဲ့ဒီကမ္မဝကလည်းထွက်ဖို့လိုသေးတယ်ဝိပါကဝဆိုတဲ့တပည့်ရုခန္ဓာယုံဉာဏ်ကြီးကလည်းဘုရားထားတာဝိပါကဝအကျိုးပေးခြင်းဒါကြီးကလည်းဒုက္ခသစ္စာကြီးဖြစ်နေတော့ဒီကလည်းထွက်ဥမရမယ်ဆိုတော့ဘာလို့ရမှာပါလဲမက္ခပြည့်ပြောသေးချာလို့ရမယ်ဒကာဓမ္မတို့ဘာလို့ရမက္ခပြည့်ပြောသေးချာလို့ရမယ်ဆိုတာရှင်းပါပြီဒါဖြင့်ဒကာဓမ္မတို့မက္ခပြည့်ပြောဆိုတာကဖြစ်ပြမြင်တာမက္ခပြည့်ပြောဖြစ်ပြမြင်တာမက္ခပြည့်ပြောသို့တော်တဲ့မက္ခပြည့်ပြောကရှင်းပါဟောထားတာခင်ဗျားတို့ကလည်းဖြစ်ပြမြင်တော့ငါးပါးရဓမ္မရည်ဓမ္မသင်္ကပ္ပနာဓမ္မဝါယမဓမ္မသတိဓမ္မသမာဓိဆိုတဲ့မက္ခင်က၅ပါးရမက္ခပြည့်ပြောကမစုံဝင်းဖြင့်မက္ခပြည့်ပြောကဖြစ်ပြမြင်ရင်မက္ခပြည့်ပြောမစုံဘူးဖြစ်ပြမြင်မက္ခပြည့်ပြောဓမ္မရည်ရေးမိအဲခန္ဓာကြီးဖြစ်ပြတယ်မြင်လို့ဖြစ်ပြတယ်မုံပြန်တော့လည်းမက္ခင်က၅ပါးပဲရမက္ခပြေပြောဆုံးလားဟာမဆုံးနေဘူးမဆုံးနေဘူးဒီကကြီးမက္ခပြေပြောကမက္ခင်ချက်ပါခေါ်လာဟုတ်အဲ့ဒါမဆုံးနေတော့ကျွတ်တော့900လေ300ရလိမ့်မယ်900 300လိမ့်မယ်ဆိုတာသိကြဘူးလားအဲ့တော့ဖြစ်ပြတခါတည်းဒုက္ခသစ္စာဧကံပဲလို့ဆိုပြီးညာရအောင်လုပ်ပါ
ညာရောက်လို့ဒုက္ခသစ္စာချုပ်ပြီးတကလားတဲ့ဒုက္ခချုပ်ပြီးတော့နိဗ္ဗာန်လာလိမ့်မယ်မှန်ပါဗျာဒုက္ခနေရောတော့နိဗ္ဗာန်လာလိမ့်မယ်မှန်ပါဗျာလာတော့အဲ့ဒီနိဗ္ဗာန်ကိုဩဒုက္ခချုပ်တဲ့နေရာဒါပါလားလို့မြင်တော့မှမက္ခပြေလျှော်ပြေမှန်ပါဗျာဒုက္ခချုပ်တဲ့နေရာဒါပါလားလို့ပြီးတော့မှမက္ခပြေလျှော်ပြေမှန်ပါဗျာအဲ့ဒီလိုမက္ခပြေလျှော်ပြေဆုံးတော့ဒဂရမတို့တဲ့ဘာမှမပူနဲ့တော့ဥပနိဒိယကိုမက္ခပြေလျှော်အစ်စ်ဆန့်လိုက်လို့ရှင်းဖြင့်တဲ့အပယ်လေးပါးတကားပိတ်ပါဘုရားတကားရှင်းပြီမက္ခပြေလျှော်ဒီရှင်းပါးကလည်းနှုတ်သေးတယ်ဗျာရှင်းပါးတော့ရှင်းပါးပဲရှင်းပါးအရင်လုံးဝမယ်ဆိုပြီးခဏကရထဘုရားညာနေဝိညာညာအဲမညာတက်လိုက်ပြန်တော့ရှင်းပါးပို့ရင်ဘုရားတော်ကြရပါဘူး၄ဘောကြီးပဲ၄ခါလောက်ရင်းလိုက်မယ်ဆိုတော့ချင်းမက္ကပြေလျှော်ကိစ္စပြီးပြီပါဘူးမပြီးသေးဘူးလားပြီပါဘူးဘောမြောက်ကြံဖြေဖြေခြေစီပြရသောတရားလေးကောင်းဆိုတော့တခါတော့30ဘုံမှာထွက်ချက်ပါဘူးဘယ်ကထွက်ပါလဲ30ဘုံမှာထွက်တယ်ဆိုတာသဘောကျအဲမက္ကပြေလျှော်ဒီချိန်10ပါးပြည့်လို့ချင်းအပယ်ဘုံမှာထွက်ပါဘူးမက္ကပြေလျှော်နှစ်ချိန်လောက်ဖြင့်ယုံငင်းတဲ့ကိလေသာတွေကထွက်မေဃပြေလျှော၃ချိန်လောက်ဖြစ်လို့ရှိရင်ဖြင့်ကာမဘုံကထွက်ပါဘုရားမေဃပြေလျှော၄ချိန်ခဲ့တယ်ဆိုကာမယူပရောအလုံးစုံ30ဘုံကထွက်ပါဘုရားဒါဖြင့်မေဃပြေလျှော်ရင်းမှုကိုတရားဓမ္မတွေအကြီးကျယ်လို့ရပါဘုရားဘာလို့ကြာမေဃပြေလျှော်ရင်းမှုကိုအကြီးကျယ်လို့ရမယ်ဆိုတာသိချာသဘောပါဘုရားဒါဖြင့်ဒီနေ့ဟောတဲ့တရားမှာဖြင့်တရားဓမ္မတွေအမှန်တန်ကရုဏာကြီးနဲ့လည်းပြောနေတော့ဘယ်ပစ္စည်းပေါ့ဘယ်ပစ္စည်းစစ်မို့ဟောပါလိမ့်ဥပါနေရပါဘူးဥပါနေရပစ္စည်းကပြီးပြီသားဒီဃာဓမ္မနဲ့မနှံချေလဲနာနာကောင်းအောင်ဆုံးရှားဆုံးကာလရိသာကောင်းနဲ့ဆုံးသာသနာတော်နဲ့ကျုပ်ရဘူးပါလိမ့်နော်ဥပါနေရပစ္စုံသားပါအဲ့တော့ဒီဃာဓမ္မတွေစားလေးလို့တယ်သာလေးဆိုတာပါပါလေမက္ကပြေလျှော်ဆိုတာသိကြမလားဒါဖြင့်မက္ကပြေလျှော်ဖြည့်လိုက်လို့ရှင်းဖြင့်ရထားတဲ့ကိလေသာဘောကမ္မဘောဥပကောမှာထွက်ပါလေရှင်းမလားကဲဒါဖြင့်ဒကာဓမ္မတို့ယနေ့ရေးမှာဖြင့်ဥပနိဒိယဘောတို့မက္ကပြေလျှော်ရှင်းပြီးနေရမယ်ဆိုတဲ့စိတ်ငွေရပါညမလို့ရှိရကုန်မရနိုင်ဘူးဆိုတာပေါ်ပါလားကဲဒါဖြင့်ယနေ့ဒီရင်တော်ကြသည်Thank you.